Taro the Miro Alome Minglava, Dini Siagaro, Taro the Miro ya Lechonli, Pumu than Malazi and Dwe, Ye Bidoma, Labagli the Coup Pandipia Pibare, Edra Taro the Miro Siani Aduru, Lilo Jibo, Pecovare. The leopard who pandipo dress, Siaruga lowered the BC go, Piata Bedwam Shipare. The pay quasi Pietare, Wayang June Chong Lobame, Na be Pietare, Jude Chong Lobame, Cholama Pietare, Jude Chong Lobame, Bobiadavia Lobame, Glenaku Lobame, Payran the Chong Lobame, Kajit Chong Lobame, Me Chit alone Lobame, Araswin Siaro Sabidoma, Tolo Yavabi. The Tepe Quasi Pietare, a Wayang June Sao, Pema Nyong Kaimame, Josao Nyong Kaimidoma, Pema Siaro, Cholama Chamame, Cholama Chambidoma, Siaroga, the Bobiama, Glegli here Bidoma, Sato Bobian. Now Bay Ole, Alganile, Siaroga, Glegli, Chania Bamano.
ခုဆိုရင်ဆရာတို့ကဒီမှာထိုးပြီးသားက6လက်မ5လက်မခွဲကျော်6လက်မနီးပါးဒီဆရာတို့ထိုးထားပါတယ်เนาะအဲ့ဒါဆိုရင်ရပါပြီဆရာတို့ကလက်ရဲ့အကျဉ်းအကျယ်ပေါ်မူတည်ပြီးတော့မှဆက်ထိုးလို့ရပါတယ်လျှော့ထိုးလို့ရပါတယ်เนาะခုဒီမှာဆရာလက်နဲ့တစ်ချက်တိုင်းပြပါမယ်ဒါဆိုရင်ရပါပြီเนาะအားဆိုရင်ကြိုးစားလေးတွေကိုဖြတ်ပြီးတော့မှမီးပိတ်ပါမယ်ဆရာတို့ကဒီဒါလေးထိုးပြီးသွားပြီဘေးကြိုးတွေလည်းဖြတ်ပြီးသွားပြီဆိုရင်ဆရာတို့ကချုပ်ကြိုးချုပ်ပါမယ်ချုပ်ကြိုးချုပ်ဖို့ဆိုရင်ဆရာတို့ကဒီဘက်ကလာတဲ့နှစ်ကြိုးနဲ့ဒီဘက်ကလာတဲ့နှစ်ကြိုးကိုလေးကြိုးပူးပြီးတော့မှကင်ပါမယ်ချုပ်ကြိုးချုပ်မဲ့ကြိုးကိုလည်းဆရာတို့ကဒီလေးကြိုးနဲ့အတူတူတွဲပြီးတော့မှကင်ပါမယ်ဒီလိုအနေထားဖြစ်နေပြီเนาะလက်မလေးနဲ့ဖိထားပါမယ်ဖိပြီးရင်ဆရာတို့ကဒီကြိုးကိုအောက်ကိုသွင်းပြီးတော့မှအပေါ်ကိုပြန်ထွက်ပါမယ်ကြိုးစားလေးကိုเนาะနောက်တစ်ချက်ကအောက်ကနေလာပြီးတော့မှအပေါ်ကိုပြန်ထွက်ပါမယ်ဒါဆိုရင်ဒီလိုကြိုးစားလေးကချုပ်ပြီးသားဖြစ်သွားပါပြီကြိုးစားလေးတွေကိုတစ်ချက်ချင်းပြန်ဆွဲမယ်เนาะတေချာပြန်ပြပါမယ်အပေါ်ကနေလာမယ်အောက်ကနေပေါ်ပြန်ထွက်မယ်ဆရာတို့ကဒီလိုချုပ်ကြိုးချုပ်ပြီးပြီဆိုလို့ရှိရင်ချုပ်ကြိုးချုပ်ထားတဲ့ကြိုးစားလေးနှစ်စကိုကဲကြီးလေးနဲ့ကပ်ဖြတ်ပါမယ်ကပ်ဖြတ်ပြီးပြီဆိုရင်ဆရာတို့ကမီးစားလေးနဲ့တေးပါမယ်လိုနေထားဖြစ်ပြီဆိုရင်ဟိုဘက်ကြိုးစားဒီဘက်ကြိုးစားကိုဆွဲလိုက်ပါเนาะအဲ့ဒါဆိုရင်ဆရာတို့ကဒီလိုနေထားထိပြီးနေပါပြီဆရာတို့ကဘေးကြိုးလေးတွေကိုထပ်ထုံးမှာဖြစ်ပါတယ်ထပ်ထုံးဖို့ဆရာတို့ကနှစ်လက်မထိယူပြီးတော့မှခောက်ထုံးလေးခြိလိုက်ရင်ရပါပြီဒီဘက်ကလည်းနှစ်လက်မဓာလေးနဲ့ကိုက်ညီအောင်နှစ်လက်မယူပြီးတော့မှခောက်ထုံးလေးခြိလိုက်ရင်ရပါပြီဒီလိုနှစ်ဖက်လုံးထိုးပြီးထုံးပြီးသွားပြီဆိုရင်ဆရာတို့ကကြိုးစားတွေကိုကကြီးလေးနဲ့ကပ်ဖြတ်ပါမယ်မီးချစ်ကလေးနဲ့အနားတက်ပါမယ်ခုဆိုရင်ဆရာတို့ကစိတ်ဝင်စားစရာကောင်းပြီးတော့မှလှပတဲ့အဝါရောင်လက်ပတ်လေးတစ်ခုပြီးဆုံးသွားပြီဖြစ်ပါတယ်Learning at your home, digital school.